င်္ဂလာပါရှင်ရန်ကုန်ခေတ်သစ်ရဲ့မနက်ခင်းသတင်းတွေကိုတင်ဆက်ပေးပါမယ်။ပြည်ဦးလွင်မြို့နယ်မှာမင်းအောင်လှိုင်ရဲ့သားဖြစ်သူအကောင့်ထဲပေါ်နေတဲ့ရဲနာဘုံမြို့သစ်စီမံကိန်းမှာဗိုလ်ချုပ်တွေအတွက်ခရံထွက်ပြီးသားမြေကွက်တွေကိုချထားပေးပါတယ်။အုတ်တွင်းနဲ့ဇေယျဝတီအကြားမှာတိုက်ပွဲဖြစ်ပွားပြီးစီပေါစာကားပါဝင်ရင်ချို့မီးလောင်ပြီးတိုက်ပွဲကြောင့်အချိန်ပိုင်းယာယီလမ်းပိတ်လိုက်ရပါတယ်။အင်ဒိုနီးရှားသမ္မတကသူ့ရဲ့တူတော်ဆက်သူကိုဘိုးဘန်ဒုတိယဥက္ကဋ္ဌအဖြစ်လွှတ်တော်ကိုအမည်စင်းတင်သွင်းခဲ့တဲ့သတင်းပါဝင်ရန်ကုန်ခေတ်သစ်ရဲ့မနက်ခင်းသတင်းတွေကိုတင်ဆက်ပေးပါမယ်။အခုပထမဆုံးတင်ဆက်ပေးခြင်းတဲ့သတင်းတစ်ပုဒ်ကတော့မန္တလေးတိုင်းပြည်ဦးလွင်မြို့နယ်မှာမင်းအောင်လှိုင်ရဲ့သားဖြစ်သူအကောင့်ထဲပေါ်နေတဲ့ရဲနာဘုံမြို့သစ်စီမံကိန်းခေါ် New Mandalay Resort City စီမံကိန်းမှာဗိုလ်ချုပ်တွေကိုခရံထွက်ပြီးသားမြေကွက်တွေကိုမင်းအောင်လှိုင်ကချထားပေးနေတယ်လို့ပြည်ဦးလွင်အခြေဆိုင်သတင်းမြစ်တွေကရန်ကုန်ခေတ်သစ်မီဒီယာကိုပြောပြပါရယ်မင်းအောင်လှိုင်ရဲ့အမိန့်နဲ့ပြန်လည်အကောင့်ထဲပေါ်နေတာဖြစ်ပြီးသားဖြစ်သူအောင်ပြည့်စုံကလုတ်ပိုင်ခွင့်ရရှိထားတဲ့ရဲနာဘုံမြို့သစ်စီမံကိန်းတွင်ခြံကွက်နဲ့မြေကွက်တွေကိုဗိုလ်ချုပ်တွေအတွက်ခရံထွက်ပြီးချက်ချင်းချထားပေးနေတာဖြစ်တယ်လို့လည်းသိရပါတယ်။အဲ့ဒီစီမံကိန်းအတွင်းမှာရဲနာဘုံမြောက်ပိုင်းအင်အားကိုလည်းမင်းအောင်လှိုင်ရဲ့သားအောင်ပြည့်စုံကအကောင့်ထဲပေါ်နေတာလို့သိရပါတယ်။အဲ့ဒီမြေကွက်တွေကိုဝယ်ကျင်တဲ့သူတွေကမေးမြန်းရမှာတော့ကြက်သိန်းထောင်ချီဈေးပေါက်နေတယ်လို့တရုတ်ရင်းနှီးမြှုပ်နှံမှုတွေလာမယ်ဆိုပြီးသတင်းတွေထပ်နေတဲ့အတွက်အဝယ်လိုက်နေတယ်လို့လည်းပြည်ဦးလွင်အခြေစိုက်သတင်းမြစ်တွေကရှင်းပြပါရယ်။အဲဒီရဲနာဘုံမြို့သစ်စီမံကိန်းမှာအောင်ပြည့်စုံကအိမ်ယာစီမံကိန်းအပြင်မြို့သစ်စီမံကိန်းတစ်ခုလုံးရဲ့ရေမီလမ်းနဲ့အခြေခံအဆောက်အုံတွေကိုလည်းတိစောက်ခွင့်ရရှိထားတယ်လို့လည်းသိရပါရယ်။မန္တလေးတိုင်းဒေသကြီးပြည်ဦးလွင်မြို့နယ်3000ကျေးရွာနီးမြေဧက1000ပေါ်မှာအဲ့ဒီရဲနာဘုံမြို့သစ်စီမံကိန်းကို2016ခုနှစ်မှာစတင်အကောင့်ထဲပေါ်ခဲ့ပြီး2020ပြည့်နှစ်မှာဆက်လက်အကောင့်ထဲပေါ်ဖို့ကြိုးပမ်းနေစဉ်မှာရပ်ဆိုင်းခဲ့တာလည်းဖြစ်ပါတယ်။ NLD အစိုးရကအထက်မြန်မာပြည်အစိမ်းရောင်နဲ့ဤပညာဖွံ့ဖြိုးရေးဗဟိုပြုအပန်းဖြေဝန်ဆောင်မှုမြို့သစ်ဖန်တီးဖို့ရည်ရွယ်ချက်နဲ့ဒီစီမံကိန်းကိုစတင်ခဲ့ပေမဲ့လည်း2020ပြည့်နှစ်မှာပြန်လည်ရပ်ဆိုင်းခဲ့ရတာလည်းဖြစ်ပါတယ်။အခုအခါမှာတော့အကြမ်းဖက်စစ်ခေါင်းဆောင်မင်းအောင်လှိုင်ကရဲနာဘုံမြို့သစ်စီမံကိန်းကိုပြန်လည်စတင်ခိုင်းနေပြီးစောင့်လို့ရေးဝန်ကြီးဦးဆောင်တဲ့အဖွဲ့ဝင်12ဦးပါရဲနာဘုံမြို့သစ်စီမံကိန်းကြီးကြပ်မှုကော်မတီကိုယခုနှစ်ဩဂတ်လ30ရက်နေ့မှာဖွဲ့စည်းခဲ့တာလည်းဖြစ်ပါတယ်။အဲ့ဒီစီမံကိန်းမှာစစ်တပ်နဲ့နှီးတဲ့ခရိုနီတွေလုတ်ကန်ခွင့်ရရှိမဲ့အပြင်လက်တလုံးမှာတော့မင်းအောင်လှိုင်ရဲ့သားဖြစ်သူအောင်ပြည့်စုံကစေးရုံလမ်းနဲ့အခြေခံအဆောက်အုံတွေတိစောက်ခွင့်ရရှိထားတယ်လို့လည်းသိရပါတယ်ရှင်။ဆက်လက်ပြီးတော့မန္တလေးတိုင်းတောင်သာမြို့နယ်မှာမဲရုံလုံခြုံရေးပေးဖို့လာတဲ့အကြမ်းဖက်စစ်တပ်စစ်ကြောင်းကိုကြားဖြတ်တိုက်ခိုက်ခဲ့ရမှာစစ်တပ်ဘက်ကထိခိုက်သေဆုံးမှုရှိခဲ့တယ်လို့မြင်းကြံခရိုင်အမှတ်3တပ်ရင်းကတာဝန်ရှိသူတို့ကရန်ကုန်ခေတ်သစ်မီဒီယာကိုပြောပါတယ်။ဇန်နဝါရီလ18ရက်နေ့မနက်8နာရီလောက်မှာကျောက်ပတောင်းမြို့နယ်ကနေတောင်သာမြို့နယ်ဘက်ကိုမဲရုံလုံခြုံရေးပေးဖို့လာတဲ့အင်အား200ခန့်ပါတဲ့စစ်တပ်စစ်ကြောင်းကိုဗဒတ်စာကုန်းကျေးရွာနီးမှာတော်လန်းတပ်ဖွဲ့တွေကကြားဖြတ်တိုက်ခိုက်ခဲ့တာလည်းဖြစ်ပါတယ်။အဲဒီတိုက်ခိုက်မှုအတွင်းမှာအကြမ်းဖက်စစ်တပ်ဘက်ကထိခိုက်သေဆုံးမှုရှိပေမဲ့အရေးအတွက်ကိုတော့အတီးပြုတ်နိုင်ခြင်းမရှိသေးဘူးလို့လည်းသိရပါတယ်။အဲဒီတိုက်ပွဲဖြစ်ပွားရာနေရာကိုထနောင်းကုန်းရွာကနေထွက်လာတဲ့အကြမ်းဖက်စစ်တပ်စစ်ကူစစ်ကြောင်းကရောက်ရှိလာပြီးဒဏ်ရာရရှိသူတွေကိုခေါ်ဆောင်ကကန်တာယာရွာကိုပြန်လည်ဆုတ်ခွာသွားတယ်လို့မြင်းကြံခရိုင်အမှတ်3တပ်ရင်းကတာဝန်ရှိသူကပြောပါတယ်။ဒီတိုက်ခိုက်မှုကိုမြင်းကြံခရိုင်အမှတ်3တပ်ရင်းနဲ့တောင်သာမြို့နယ်ပကဖအဖွဲ့တို့ပူးပေါင်းလှုပ်ဆောင်ခဲ့တာဖြစ်ပြီးတော်လန်းတပ်ဖွဲ့ဝင်တွေဘက်ကထိခိုက်မှုမရှိဘူးလို့လည်းသိရပါတယ်။အလားတူမကွေးတိုင်းမြို့သစ်မြို့နယ်ဘက်ကလည်းစစ်သားတအူအလင်းဝင်ရောက်လာခဲ့တယ်လို့လည်းမြို့သစ်မြို့နယ်ပြည်သူ့ကာကွယ်အဖွဲ့ကသတင်းထုတ်ပြန်ထားပါတယ်။ပြီးခဲ့တဲ့ဇန်နဝါရီလ2ရက်နေ့ကအကြမ်းဖက်စစ်တပ်ဘက်ကတပ်သားတအူဟာမြို့သစ်မြို့နယ်ပြည်သူ့ကာကွယ်အဖွဲ့စီကိုလက်နက်မဲ့အလင်းဝင်ရောက်လာခဲ့ပြီးအလင်းဝင်လာသူတဲ့မိသားစုလုံခြုံရေးကြောင့်အသေးစိတ်အချက်လက်တွေကိုမထုတ်ပြန်တာလို့မြို့သစ်မြို့နယ်ပကဖကပြောပါတယ်ရှင်။ဆက်လက်ပြီးတော့ပဲခူးတိုင်းရန်ကုန်မန္တလေးလမ်းဟောင်းအုတ်တွင်းနယ်ဇေယျဝတီအကြားမှာတိုက်ပွဲဖြစ်ပွားပြီးစီပေါစာကားအပါအဝင်ရင်ချို့မီးလောင်ကအချိန်ပိုင်းယာယီလမ်းပိတ်လိုက်ရတယ်လို့ဒေသပြည်သူတွေကရန်ကုန်ခေတ်သစ်မီဒီယာကိုပြောပါတယ်။
ဇန်နဝါရီလ18ရက်နေ့ညနေပိုင်း9:30အချိန်ခန့်ကနေစတင်ပြီးပဲခူးတိုင်းအုတ်တွင်းမြို့နယ်နဲ့ဇေယျဝတီမြို့အကြားညောင်လွင့်ကျေးရွာအနီးမှာတော်လှန်ရေးတပ်တွေနဲ့စစ်တပ်အကြားမှာတိုက်ပွဲတွေဖြစ်ပွားခဲ့လို့သိရပါတယ်။အဲဒီလိုတိုက်ပွဲတွေကြောင့်ဇန်နဝါရီလ19ရက်နေ့မနေ့8နာရီအထိရန်ကုန်မန္တလေးလမ်းဟောင်းကိုယာယီပိတ်ပင်ခဲ့ရတာဖြစ်ပြီးစစ်တပ်ကလက်နက်ကြီးတွေနဲ့မနေ့10နာရီအထိပစ်ခတ်ခဲ့လို့လည်းသိရပါတယ်။စစ်တပ်နဲ့တော်လှန်ရေးတပ်တွေနှစ်ဖက်တိုက်ပွဲဖြစ်ပွားစဉ်စစ်တပ်ကပစ်ခတ်တဲ့ကြီးထိမှန်ကမနေ့က3နာရီဝန်းကျင်အချိန်ထိစီပေါစာကားတစ်စီးနဲ့တခြားမော်တော်ယာဉ်တစ်စီးဟာမီးလောင်ကျွမ်းခဲ့တယ်လို့လည်းတောင်ငူအခြေစိုက်ဒေသသတင်းမြစ်တွေရဲ့ဖော်ပြချက်အရသိရှိရပါတယ်။ရန်ကုန်မန္တလေးလမ်းဟောင်းကစစ်တပ်စခန်းတွေကိုတော်လှန်တပ်တွေကမကြာခဏဆိုသလိုဝင်ရောက်တိုက်ခိုက်ခဲ့ပြီးတိုက်ပွဲတွေလည်းဖြစ်ပွားနေတာပါ။ပြီးခဲ့တဲ့ဇန်နဝါရီလ9ရက်နေ့မနက်ပိုင်းကလည်းအမှတ်နှစ်စစ်စင်ရေးနယ်မြေပဲခူးတိုင်းစစ်တနာစစ်တောင်းမြစ်ဝမ်းဒေသအောင်မြင်စစ်စင်ရေးဖြစ်တောကျွင်းမြို့အောင်မြင်မြို့အပါအဝင်ရန်ကုန်မန္တလေးလမ်းဟောင်းပေါ်ကအုတ်တွင်းမြို့နယ်ညောင်ခြေထောက်နဲ့ကျွဲပွဲကြားစီပင်သာကျေးရွာတွေမှာတပ်ဆွဲထားတဲ့အကြမ်းဖက်စစ်တပ်ဂိတ်စခန်းကြောက်တကားမြို့နယ်တာယာကုန်းမြို့မြစ်ရထားလမ်းတရားမှာအထိုင်ချတပ်ဆွဲထားတဲ့ကင်းစခန်းတို့အပါအဝင်အကြမ်းဖက်စစ်တပ်ရဲ့စခန်း14ခုကိုပြည်သူ့ကာကွယ်ရေးတပ်မတော်ကဝင်ရောက်တိုက်ခိုက်ချေမှုန်းခဲ့ပြီးအဲ့ဒီစစ်စင်ရေးအတွင်းမှာစစ်တပ်ဘက်က90ကျော်တေသွားကြတယ်လို့လည်းသိရပါတယ်။အလားတူဇန်နဝါရီလ9ရက်နေ့မနက်ပိုင်းကလည်းပဲခူးတိုင်းနတလင်းမြို့နယ်ဇီးကုန်းမြို့နယ်မင်းလာမြို့နယ်တွေအတွင်းအထိုင်ချတပ်ဆွဲထားတဲ့အကြမ်းဖက်စစ်တပ်စခန်းတွေကိုပြည်သူ့ကာကွယ်ရေးတပ်မတော်အမှတ်နှစ်စစ်စင်ရေးနယ်မြေပဲခူးတိုင်းစစ်တနာဗျူဟာ22ကုတ်ကဲမှုအောက်ကတန်ရင်တပ်ဖွဲ့တွေပြည်သူ့ကာကွယ်ရေးတပ်ဖွဲ့ပကဖတွေဒရုန်းတပ်ဖွဲ့တွေနဲ့အရှိုချင်းကာကွယ်ရေးတပ်ဖွဲ့ ACTF တို့ကဝင်ရောက်တိုက်ခိုက်ခဲ့ရမှာစစ်တပ်ဘက်ကစစ်သား40ခန့်တေသွားခဲ့တယ်လို့လည်းပြည်သူ့ကာကွယ်ရေးတပ်တော်ပဲခူးတိုင်းစစ်တနာကတရားဝင်သတင်းထုတ်ပြန်ခဲ့ပါတယ်ရှင်။မကွေးတိုင်းသတင်းတပုတ်ကိုတက်ဆက်ပေးကြပါမယ်။မကွေးတိုင်းငဖဲမြို့နယ်တောင်ပေါ်ဒေသတွေမှာအကြမ်းဖက်စစ်တပ်ကငွေကြေးကောက်ခံကစိုက်ပျိုးခွင့်ပြုထားတဲ့ဘိန်းစိုက်ခင်းဧက30ခန့်ကိုတော်လှန်တပ်တွေကဝင်ရောက်ဖျက်ဆီးနိုင်ခဲ့တယ်လို့လူထုတော်လှန်ရေးမဟာမိတ်အင်အားစု PRA မကွေးကတာဝန်ရှိသူတို့ကရန်ကုန်ခေတ်သစ်မီဒီယာကိုပြောပါတယ်2025ခုနှစ်ဒီဇင်ဘာလ16ရက်နေ့နဲ့18ရက်နေ့တွေမှာငဖဲမြို့နယ်တောင်ဘက်ချမ်းပဒန်းနဲ့ငဖဲအကြားတောင်ပေါ်ဒေသတွေမှာPRA မကွေးတပ်ဖွဲ့ရဲဘော်တွေကထိုးစစ်ဆင်နယ်မြေစိုးမိုးရေးလုပ်ငန်းတွေဆောင်ရွက်စဉ်ဘိန်းစိုက်ခင်းတွေကိုတွေ့ရှိကဧက30ခန့်ကိုဖျက်ဆီးခဲ့လို့လည်းသိရပါတယ်။အဲဒီတောင်ပေါ်ဒေသတွေဟာအရင်ကအကြမ်းဖက်စစ်တပ်ရဲ့နက်ရေကန်စစ်စခန်းထိန်းချုပ်မှုအောက်မှာရှိခဲ့တဲ့နယ်မြေတွေဖြစ်ကြပြီးတော်လိုင်းတပ်ဖွဲ့တွေကထိုးစစ်ဆင်တိုက်ခိုက်ပြီးတဲ့နောက်မှာနယ်မြေစည်းရုံးရေးလုပ်ငန်းတွေလှုပ်ဆောင်ရာကနေအခုလိုဘိန်းကင်းတွေကိုတွေ့ရှိခဲ့တာဖြစ်တယ်လို့PRA မကွေးတာဝန်ရှိသူကပြောပြပါရယ်ငဖဲမြို့နယ်မှာဘိန်းစိုက်ပျိုးမှုဟာတန်းရွှေလက်ထက်စေအုပ်ချုပ်ရေးလက်ထက်ကတည်းကအစပျိုးခဲ့တာဖြစ်ပြီးဒါအပြင်နေမြေကန်ရဲစခန်းတွေကလည်းဘိန်းစိုက်ပျိုးသူတွေစီကနေအခကြေးငွေတောင်းခံကစိုက်ပျိုးခွင့်ပြုထားတာဖြစ်တယ်လို့အကြမ်းဖက်စစ်တပ်ရဲ့ဘိန်းစိုက်ကင်ဖြစ်စည်းရေးစီမံချက်ဆိုဒီမှာလည်းဟန်ပြတာဖြစ်တာကြောင့်တောင်ပေါ်ဒေသဘိန်းစိုက်ပျိုးမှုဟာတဖြည်းဖြည်းကြီးထွားလာတာဖြစ်တယ်လို့လည်းသိရပါတယ်။လက်ရှိမှာတော့ PRA မကွေးအနေနဲ့ဒေသခံပြည်သူလူထုနဲ့တွေ့ဆုံကဘိန်းမစိုက်ပျိုးဖို့အတွက်ပညာပေးသတိပေးမှုတွေလှုပ်ဆောင်နေပြီးပြည်သူတွေကိုယ်တိုင်ပါဝင်စိုက်ပျိုးခြင်းရှိမရှိကိုလည်းဆက်လက်စုံစမ်းစစ်ဆေးနေစေဖြစ်တယ်လို့လည်းသိရပါတယ်။ PRA မကွေးအနေနဲ့သူတို့လှုပ်ရှားနေတဲ့ဒေသအတွင်းမူရည်စေဝါစိုက်ပျိုးခြင်းရောင်းဝယ်ဖောက်ကားခြင်းနဲ့လက်ဝယ်သိမ်းဆည်းခြင်းတွေကိုထိရောက်စွာတားဆီးစစ်ဆေးနေရလို့လည်းသတင်းထုတ်ပြန်ထားပါတယ်ရှင်။ဆက်လက်ပြီးတော့မကွေးထောင်မှာအကျဉ်းဦးစီးဌာနကအရာရှိနဲ့ဝန်ထမ်းတွေကအကျဉ်းသားတွေစီကနေငွေကြေးအဓမ္မတောင်းခံတဲ့အပြင်အကျဉ်းသားမိသားစုဝင်တွေကိုလည်းငွေကြေးလိမ်လည်လိုက်တောင်းနေတယ်လို့အကျဉ်းသားတွေရဲ့မိသားစုဝင်တွေကရကုန်ခေတ်သစ်ကိုပြောပါတယ်။မကွေးအကျဉ်းထောင်အတွင်းကအကျဉ်းသားတွေနဲ့သူတို့ရဲ့မိသားစုဝင်တွေစီကိုအကျဉ်းဦးစီးဝန်ထမ်းတွေကနှီးမျိုးစုံနဲ့ငွေကြေးတောင်းခံတာထောင်ဝင်စာပစ္စည်းတွေကိုအလွဲသုံးစားပြုတာတွေပြုလုပ်နေရလို့လည်းသိရပါတယ်။ဒါအပြင်မကွေးထောင်အတွင်းလမ်းခင်းဖို့အကြောင်းပြကအကျဉ်းသားတွေစီကနေအဓမ္မငွေကောက်ခံတာအကျဉ်းသားတွေရဲ့မိသားစုအိမ်လိပ်စာနဲ့ဖုန်းနံပါတ်တွေကိုတောင်းယူက
ငွေကြေးလိမ်လည်တောင်းခံနေရလို့လည်းသိရှိရပါတယ်။ဒါအပြင်အကျဉ်းဦးစီးဝန်ထမ်းတွေဖြစ်ကြတယ်။အဆောင်မှုအေးသွဲဟာလက်ထောက်ကြီးကြပ်ရေးမှုနိုင်အောင်ဦးစီးမင်းလွင်ဦးတို့နဲ့လူမှုရေးဖောက်ပြန်ပြီးအကျဉ်းသားနဲ့အကျဉ်းသူတွေကိုစိတ်လိုလက်ရညှဉ်းပန်းမှုဘောင်းဆောင်ကိုလောက်ခိုင်းနေရလို့လည်းသိရပါတယ်။အဲဒီလိုမျိုးပဲမကွေးထောင်မှာတာဝန်ထမ်းဆောင်နေတဲ့အကျဉ်းဦးစီးဝန်ထမ်းလည်းဖြစ်စစ်တပ်ကတက်ကြက်အငင်းစားလည်းဖြစ်သူတင်ဝင်းရဲ့မိသားစုဝင်တွေကလည်းမန္တလေးကနေမကွေးအကျဉ်းထောင်ကိုထောင်ပြောင်းလာတဲ့နိုင်ငံရေးအကျဉ်းသားနဲ့အကျဉ်းသူ16ဦးရဲ့အမည်နဲ့အချက်လက်တွေကိုအသုံးပြုကငွေကြေးလိမ်လည်တာတွေကိုလည်းလှုပ်ဆောင်နေရလို့လည်းသိရှိရပါတယ်။အဲဒီလိုမကွေးအကျဉ်းထောင်အတွင်းနိုင်ငံရေးအကျဉ်းသားအကျဉ်းသူတွေနဲ့ရာဇဝတ်မှုအကျဉ်းသားတွေကိုအကျဉ်းဦးစီးဌာနကမတရားမှုများစွာကိုလှုပ်ဆောင်နေတာကိုတိုင်ကြားပေမဲ့လည်းအရေးယူမှုတစုံတရာမရှိဘူးလို့လည်းသိရပါတယ်ရှင်။ဆက်လက်ပြီးတော့မန္တလေးတိုင်းမြင်းခြံမြို့နယ်နဲ့မကွေးတိုင်းရေချိုမြို့နယ်အဆက်ကကြေးရွာတွေကိုအကြမ်းဖက်စစ်တပ်ကစစ်ကြောင်းထိုးပြီးကြေးရွာတွေကိုဇက်တိုက်မီးရှို့နေတယ်လို့ရေချို Township Info Committee အဖွဲ့ကတာဝန်ရှိသူတို့ကရန်ကုန်ခေတ်သစ်မီဒီယာကိုပြောပြပါရယ်။ဇန်နဝါရီလ18ရက်နေ့နေ့လယ်12နာရီဝန်းကျင်ကနေစတင်ပြီးမြင်းခြံမြို့နယ်တွင်စစ်ကြောင်းထိုးနေတယ်။အကြမ်းဖက်စစ်တပ်ဟာရေချိုမြို့နယ်အဆက်ကိုဝင်ရောက်လာပြီးတစောင်းရွာနဲ့နှညွန်းရွာတို့ကိုမီးရှို့ဖျက်ဆီးခဲ့တဲ့ပြင်အဲ့ဒီစစ်ကြောင်းဟာပြည်သူပိုင်ပစ္စည်းတွေကိုလည်းစိတ်ကြိုက်ခိုးယူလူရက်သွားတယ်လို့လည်းသိရပါတယ်။အကြမ်းဖက်စစ်တပ်စစ်ကြောင်းဟာဇန်နဝါရီလ19ရက်နေ့ထိကျေးရွာတွေကိုစစ်ကြောင်းထိုးစီးနင်းနေတာကြောင့်တစောင်းရွာနဲ့နှညွန်းရွာတို့ကပြည်သူတွေအပါအဝင်အနီးဝန်းကျင်ကကျေးရွာတွေကထောင်နဲ့ချီတဲ့ပြည်သူတွေဟာဘေးလွတ်ရာကိုထွက်ပြေးတိမ်းရှောင်နေရတယ်လို့လည်းသိရှိရပါတယ်။ဒါအပြင်မန္တလေးတိုင်းဝမ်းတွင်းမြို့နယ်အတွင်းမှာလည်းအကြမ်းဖက်စစ်တပ်ကကြေးရွာတွေကိုဝင်ရောက်စီးနင်းပြီးပြည်သူတွေကိုပေါ်တာဆွဲဖမ်းဆီးနေတာကြောင့်ရွာလုံးကျွတ်ထွက်ပြေးတိမ်းရှောင်နေရလို့ Voice of Wandering ကတာဝန်ရှိသူတို့ကပြပြပါရယ်။ဇန်နဝါရီလ18ရက်နေ့မနေ့အစောပိုင်း6နာရီလောက်ကဝမ်းတွင်းမြို့နယ်ဒိုင်ကောင်းကုန်းရွာအတွင်းကိုအကြမ်းဖက်စစ်တပ်ကကားတွေဆိုင်ကယ်တွေနဲ့ဝင်ရောက်စီးနင်းပြီးလူငယ်တွေကိုနေအိမ်ပေါ်ထိပေါ်တာဆွဲဖမ်းဆီးနေတာလည်းဖြစ်ပါတယ်။အကြမ်းဖက်စစ်တပ်ရဲ့ဝင်ရောက်ဖမ်းဆီးမှုအတွင်းမှာလူငယ်9ဦးဟာဖမ်းဆီးခံရကရွာလုံးကျွတ်ထွက်ပြေးတိမ်းရှောင်နေရတယ်လို့လည်းသိရပါတယ်ရှင်။ဆက်လက်ပြီးတော့ကင်းနီပြည်မဲစစ်မြို့နယ် IEC အကျဉ်းထောင်ကနေထွက်ပြေးလာတဲ့စစ်တုံးမန်းအရာရှိပိုင်ဆိုးသူကိုထိုင်းမြန်မာနယ်စပ်အနီးမှာထိုင်းရဲတပ်ဖွဲ့ကဖမ်းမိခဲ့ပြီးထိုင်းစစ်တပ်ကိုပြန်လည်လွှဲပြောင်းပေးထားလို့ထိုင်းသတင်းဌာနတွေကဖော်ပြထားပါတယ်။ဇန်နဝါရီလ18ရက်မနက်တနာရီခန့်ကမဲဆယ်မြို့နယ်အကျဉ်းထောင်တစ်ခုမှာစစ်တုံးပန်းအကျဉ်းသား80ဦးဝန်းကျင်ခန့်ဟာလက်နက်ငယ်6လက်နဲ့အတူထွက်ပြေးလွတ်မြောက်သွားခဲ့တာလည်းဖြစ်ပါတယ်။အဲဒီလိုထွက်ပြေးလွတ်မြောက်သွားသူတွေအနက်အရာရှိပိုင်ဆိုးသူကိုထိုင်းမြန်မာနယ်စပ်ခွန်ရွံမြို့ဝင်ပေါက်အနီးမှာညနေ9နာရီလောက်ကထိုင်းရဲတပ်ဖွဲ့ကဖမ်းဆီးလိုက်တာလည်းဖြစ်ပါတယ်။အဲဒီလိုဖမ်းဆီးရရှိခဲ့တဲ့စစ်တုံးပန်းပိုင်ဆိုးသူဟာ IEC အကျဉ်းထောင်ကနေထွက်ပြေးလွတ်မြောက်လာသူဖြစ်တယ်လို့ထိုင်းနိုင်ငံမဲဟောင်ဆောင်ရဲတပ်ဖွဲ့ကအတည်ပြုထားပြီးထိုင်းစစ်တပ်စီကိုလွှဲပြောင်းပေးထားရလို့လည်းသိရှိရပါတယ်။ကင်းနီပြည်မဲဆယ်မြို့နယ်ဟာထိုင်းနိုင်ငံမဲဟောင်ဆောင်ဒေသနဲ့နယ်နိမိတ်ချင်းထိစပ်နေပြီးကင်းနီပြည်ဂျာကာလာအုပ်ချုပ်ရေးကောင်စီ IEC အကျဉ်းထောင်ကနေထွက်ပြေးသွားသူစစ်ကောင်စီတပ်သားအများအပြားမှာထိုင်းနိုင်ငံဘက်ကိုထွက်ပြေးသွားတာဖြစ်ပြီးသူတို့အထက်ကစစ်သား10ဦးထက်မနည်းမှာထိုင်းစစ်တပ်စီမှာအဖမ်းခံဖို့ကမ်းလှမ်းထားရလို့လည်းသိရပါတယ်ရှင်။နိုင်ငံတကာသတင်းတွေကိုဆက်လက်တင်ဆက်ပေးကြပါမယ်။ဂျပန်ဝန်ကြီးချုပ်ထောက်ခတ်ရှိဟာအော်တိုဘာလကမှရာထူးရခဲ့တာဖြစ်ပြီးလက်ရှိမှာသူမအပေါ်ကိုလူထုထောက်ခံမှုမြင့်တက်နေတာကိုအခွင့်ကောင်းယူပြီးအခုလိုရွေးကောက်ပွဲကိုအမြန်ဆုံးခေါ်ယူလိုက်တာလည်းဖြစ်ပါတယ်။ဇန်နဝါရီလ23ရက်နေ့မှာလွှတ်တော်ကိုဖျက်သိမ်းမှာဖြစ်ပြီးဇန်နဝါရီလ29ရက်နေ့မှာတော့မဲဆွယ်စည်းရုံးရေးကိုစတင်မှာလည်းဖြစ်ပါတယ်။ဖေဖော်ဝါရီလ10ရက်နေ့မှာတော့လူထုဟာမဲပေးရမှာလည်းဖြစ်ပါတယ်။တက္ကချရဲ့အာဏာရ LDP ပါတီဟာအရင်ကအရှုပ်တော်ပုံတွေကြလူကြိုက်နေခဲ့ပေမဲ့လည်းဝန်ကြီးချုပ်ကိုယ်တိုင်ကတော့လူထုကြားမှာနာမည်ကြီးနေတာလည်းဖြစ်ပါတယ်။ဒီလိုရွေးကောက်ပွဲကျင်းပဖို့ဆုံးဖြတ်လိုက်တာဟာဂျပန်အောက်လွှတ်တော်မှာလက်ရှိဝန်ကြီးချုပ်ကသူမရဲ့ပါတီကအင်အားအပြည့်အသနဲ့အနိုင်ရရှိဖို့ဖြစ်ပြီးအဲ့လိုနိုင်မှသာသူမဖြစ်စေခြင်းနဲ့စစ်သုံးစေးတိုးမြင့်ရေးနဲ့
စီးပွားရေးမူဝါဒတွေကိုအဟန့်အတားမရှိလှုပ်ဆောင်နိုင်မှာလည်းဖြစ်ပါတယ်။သူမကရွေးကောက်ပွဲအနိုင်ရဖို့အတွက်စားတောက်ကုန်တွေပေါ်ကောက်ခံတဲ့အခွန်ကိုလျှော့ချပေးဖို့အထိစဉ်းစားနေရလို့လည်းသိရပါတယ်။ဒါခတ်ချီယာတရုတ်နိုင်ငံပေါ်ပြက်ပြက်သားသားတုံ့ပြန်တတ်တဲ့သဘောထားတင်းမာသူတို့အဖြစ်လဲလူသိများပါတယ်။တရုတ်ကထိုင်ဝမ်ကိုတိုက်ခိုက်လာခဲ့ရင်ဂျပန်ကစစ်ရေးအရဝင်ရောက်ဆက်ဖက်မယ်လို့လည်းသူမကပြောခဲ့တဲ့အတွက်တရုတ်နဲ့ဆက်ဆံရေးတော်တော်လေးဆိုးရွားနေတာလည်းဖြစ်ပါတယ်။တရုတ်နိုင်ငံကဂျပန်နိုင်ငံကိုတင်ပို့တဲ့နည်းပညာနဲ့စစ်ဘက်ဆိုင်ရာသုံးကုန်ကျန်းပစ္စည်းတွေကိုလည်းပိတ်ပင်ထားပါတယ်။ဒါကြောင့်ဂျပန်လူထုရဲ့60%ကတရုတ်နဲ့ဆက်ဆံရေးဆိုးလာတာဟာစီးပွားရေးကိုထိခိုက်မှလည်းစိုးရိမ်နေကြပါတယ်။ဂျပန်အတိုက်ခံပါတီ CDP ကတော့အခုအချိန်မှာကုန်စည်နှုန်းကြီးမြင့်မှုကိုအရင်ဖြည့်ရှင်းရမယ့်စားရွေးကောက်ပွဲလုပ်ဖို့လွှတ်တော်ဖျက်သိမ်းတာဟာပြည်သူတွေရဲ့စားဝတ်နေရေးကိုစတေးလိုက်တာပဲလို့လည်းဝေဖန်ထားပါတယ်။တကယ်လို့တက္ကသိုလ်ရွေးကောက်ပွဲမှာသာအပြည့်အသင့်အနိုင်ရသွားခဲ့ရင်တရုတ်နိုင်ငံဘက်ကဂျပန်အပေါ်ကိုစီးပွားရေးရပိတ်ဆို့မှုတွေပုံမလုပ်လာမှာဖြစ်ပြီးဖိအားပေးလာနိုင်တယ်လို့လည်းသတိပေးနေကြပါတယ်။ဂျပန်ရဲ့ပထမဦးဆုံးအမျိုးသမီးခေါင်းဆောင်ဟာအပြောင်းလဲတစ်ခုကိုဖော်ဆောင်ဖို့စ조사နေတာလားဒါမှမဟုတ်သူမရဲ့ပါတီအာဏာမြဲဖို့အတွက်လောင်းကစားလွတ်လိုက်တာလားဆိုတာကတော့လာမယ့်ဖေဖော်ဝါရီလ10ရက်နေ့မှာသိရမှာလည်းဖြစ်ပါတယ်ရှင်ဆက်လက်ပြီးတော့အင်ဒိုနီးရှားသမ္မတပရာဘိုရိုဆူရီယန်တိုကသူ့ရဲ့တူတော်ဆက်သူသောမတ်ဒီဂျီဝမ်ဒိုနိုကိုဘိုဘန်ရဲ့ဒုတိယဥက္ကဋ္ဌအဖြစ်အမည်စင်းတင်သွင်းလိုက်ပါတယ်ဒီလောက်ရဟာအရှေ့တောင်အာရှရဲ့အကြီးမားဆုံးစီးပွားရေးနိုင်ငံဖြစ်တဲ့အင်ဒိုနီးရှားရဲ့ဘိုဘန်ပေါ်အစိုးရကလွှမ်းမိုးလာမှာကိုရင်းနှီးမြှုပ်နှံသူတွေအကြားမှာစိုးရိမ်မှုတွေမြင့်တက်စေခဲ့ပြီးအင်ဒိုနီးရှားရူပီးငွေကြေးတန်ဖိုးကိုပါထိခိုက်စေခဲ့ပါတယ်။လက်ရှိမှာတော့ဘန်နာရေးဒုဝန်ကြီးအဖြစ်တာဝန်ယူထားတဲ့သောမတ်ဒီဂျီဝမ်ဒိုနိုဟာဘိုဘန်ဒုတိယဥက္ကဋ္ဌအဖြစ်လွှတ်တော်ရဲ့အတည်ပြုချက်ရယူဖို့အတွက်တင်သွင်းထားတဲ့နာမည်စင်း၃ခုထဲမှာတဝက်အပါအဝင်ဖြစ်နေတယ်လို့သမ္မတရဲ့ပြောရေးဆိုခွင့်ရှိသူကအတည်ပြုခဲ့ပါတယ်။အင်ဒိုနီးရှားအစိုးရက2029ခုနှစ်မှာစီးပွားရေးတိုးတက်မှုနှုန်း8%ရောက်ဖို့အတွက်ရည်မှန်းထားတာလည်းဖြစ်ပါတယ်။အဲ့ဒီပန်းနိုင်ကိုရောက်ရှိဖို့အတွက်ဗဟိုဘဏ်ကအတိုးနှုန်းကိုလျှော့ချပေးတာမျိုးဒါမှမဟုတ်အစိုးရရဲ့အသုံးစရိတ်တွေကိုကူညီထောက်ပံ့ပေးတာမျိုးလုပ်လာရမှာကိုရင်းနှီးမြှုပ်နှံသူတွေကစိုးရိမ်နေကြတာပါ။အင်ဒိုနီးရှားမှာဆွေမျိုးကောင်းစားရေးပုံစံဖြစ်လာသလားဆိုပြီးမေးခွန်းထုတ်မှုတွေလည်းရှိလာနေပြီးသောမတ်ဟာသမ္မတရဲ့တူဖြစ်ုံတင်မကပဲအာဏာရပါတီရဲ့ဗန်နာရေးမှုလည်းဖြစ်တဲ့အတွက်ဘိုဘန်ရဲ့ဗက်မလိုက်တဲ့မူဝါဒတွေအပေါ်တန်တရားဖြစ်เสียရလည်းဖြစ်လာပါတယ်။ဒီသတင်းထွက်ပေါ်လာပြီးရဲ့နောက်ပိုင်းမှာအင်ဒိုနီးရှားရဲ့ငွေကြေးနဲ့စီးပွားရေးအခြေအနေမှာကြရဲရိုက်မှုတွေအချို့ရှိလာခဲ့ပါတယ်။အင်ဒိုနီးရှားငွေကြေးဖြစ်တဲ့ရူပီးငွေဟာ6လအတွင်းမှာအနိမ့်ဆုံးအဆင့်ကိုလည်းရောက်ရှိသွားပါတယ်။လက်ရှိမှာတော့အင်ဒိုနီးရှားဘိုဘန်ကိစ္စအပြင်အမေရိကန်ရဲ့အခွန်မူဝါဒတစ်နဲ့အင်ဒိုနီးရှားရဲ့ဘတ်ဂျက်လူငွေပြမှုတွေမှာလည်းငွေကြေးတန်ဖိုးကျဆင်းမှုကိုလည်းအားပေးခဲ့ပါတယ်။ဗန်နာရေးဝန်ကြီးကတော့အခုလိုအပြောင်းလဲဟာဘိုဘန်ရဲ့လွတ်လပ်ခွင့်ကိုမထိခိုက်စေဘူးလို့လည်းဆိုထားပါတယ်။လက်ရှိဘိုဘန်ဒုတိယဥက္ကဋ္ဌကယာဒိုးကနေနှုတ်ထွက်သွားပြီးဗန်နာရေးဝန်ကြီးဌာနကိုပြောင်းရွှေ့မှာဖြစ်တဲ့အတွက်အခုလိုလစ်လက်သွားတဲ့နေရာကိုအစားထိုးတာဖြစ်ကြောင်းလည်းရှင်းပြထားပါတယ်။ဘိုဘန်ကတော့ရူပီးငွေတည်ငြိမ်ရေးကိုဆက်လက်အာရုံစိုက်သွားမှာဖြစ်ပြီးစီးပွားရေးတိုးတက်ဖို့အတွက်ဗန်နာရေးမူဝါဒတွေနဲ့ညှိနှိုင်းဆောင်ရွက်သွားမယ်လို့လည်းဆိုထားပါတယ်။သမ္မတရဲ့တူတော်ဆက်သူသောမတ်ဒီဂျီဝမ်ဒိုနိုဟာအသက်52နှစ်အရွယ်ရှိပြီးအမေရိကန်မှာပညာသင်ကြားခဲ့တဲ့စီးပွားရေးသမားဟောင်းတဦးလည်းဖြစ်နေပါတယ်။သမ္မတပရာဘိုရိုရဲ့ဂျရင်းဒရာပါတီမှာဗန်နာရေးမှုဖြစ်တာဝန်ယူခဲ့ပြီး2024ခုနှစ်ကတည်းကဗန်နာရေးဒုတိယဝန်ကြီးဖြစ်ခန့်အပ်ခြင်းခံထားရသူလည်းဖြစ်နေပါတယ်။လွှတ်တော်ကနေသောမတ်ကိုဘိုဘန်ဒုတိယဥက္ကဋ္ဌအဖြစ်အတည်ပြုပေးဖို့များနေပါတယ်။အကယ်၍သူသာတာဝန်ယူခွင့်ရခဲ့ရင်အင်ဒိုနီးရှားရဲ့ငွေကြေးဖောင်းပွမှုထိန်းချုပ်ရေးနဲ့8%စီးပွားရေးတိုးတက်မှုရည်မှန်းချက်ကြားမှာဘိုဘန်ကဘယ်လိုဟန်ချက်ညီအောင်ဆောင်ရွက်မလဲဆိုတာစောင့်ကြည့်ရမှာလည်းဖြစ်ပါတယ်ရှင်။အခုနောက်ဆုံးတင်ဆက်ပေးခြင်းတဲ့သတင်းတစ်ပုဒ်ကတော့နော်ဝေနိုင်ငံမှာရှိတဲ့နိုဘယ်ဆုကော်မတီကချီးမြှင့်တဲ့ငြိမ်းချမ်းနိုဘယ်ဆုကိုမရရှိခဲ့တဲ့အတွက်
အမေရိကန်သမ္မတထရန့်ကနော်ဝေဝန်ကြီးချုပ်ထံကိုစာရေးပြီးငြိမ်းချမ်းရေးအတွက်သူ့မှာတာဝန်မရှိတော့ဘူးလို့ပြောဆိုလိုက်ပါတယ်။သမ္မတထရန့်ဟာနိုဘယ်ငြိမ်းချမ်းရေးဆုကိုအမြဲတမ်းလိုချင်တောင်းတနေသူတူလည်းဖြစ်ပါတယ်။အခုနောက်ဆုံးမှာတော့သူဟာနော်ဝေဝန်ကြီးချုပ်စီကိုခနဲ့တဲ့စာတစောင်ကိုပေးပို့လိုက်တာလည်းဖြစ်ပါတယ်။အမေရိကန်သမ္မတထရန့်ကသူ့ရဲ့စာထဲမှာမင်းတို့နိုင်ငံကငါ့ကိုနိုဘယ်ငြိမ်းချမ်းရေးဆုမပေးဖို့ဆုံးဖြတ်ခဲ့ကြတယ်။ငါဟာစစ်ပွဲပေါင်း8ခုထက်မကကိုရပ်တန့်ပေးခဲ့သူဖြစ်ပါလျက်နဲ့ပေါ့။ဒါကြောင့်ငါဟာငြင်းချမ်းရေးအကြောင်းကိုပဲတီးတန့်တွေးပေးဖို့တွန်းဆုတ်နေပေးဖို့တာဝန်ရှိတယ်လို့မခံစားရတော့ဘူးလို့လည်းရေးသားထားတာလည်းဖြစ်ပါတယ်။အမေရိကန်သမ္မတထရန့်ကသူဟာအိန္ဒိယပါကစ္စတန်ပြည်ပခအပါအဝင်စစ်ပွဲ8ပွဲကိုရပ်တန့်ခဲ့တယ်လို့ဆိုပေမဲ့လည်းလေ့လာသူတွေကတော့ဂါဇာနဲ့ကွန်ဂို DRC လိုနေရာတွေမှာစစ်ပွဲတွေဆက်လက်ဖြစ်ပွားနေတုန်းပဲလို့လည်းထောက်ပြထားကြပါတယ်။နော်ဝေဝန်ကြီးချုပ်ကတော့အမေရိကန်သမ္မတထရန့်ကိုပြန်လည်ရှင်းလင်းပြောဆိုရမှာနိုဘယ်ငြိမ်းချမ်းရေးဆုကိုနော်ဝေအစိုးရကပေးတာမဟုတ်ပဲအစိုးရနဲ့မသက်ဆိုင်ပဲလွတ်လပ်တဲ့နိုဘယ်ကော်မတီကရွေးချယ်ပေးတာဖြစ်တယ်လို့လည်းအကြောင်းပြန်ထားပါတယ်။ဒါကြောင့်ထရန့်ကနော်ဝေအစိုးရကိုလာပြီးအပြစ်တင်နေတဲ့ဟာလွဲမှားနေတယ်လို့လည်းပညာရှင်တွေကဆိုနေကြပါတယ်။မကြာသေးခင်ကပဲဗင်နီဇွဲလားအတိုက်ခံခေါင်းဆောင်ကအင်ဖြူတော်ကိုလာရောက်လည်ပတ်ခဲ့ပါတယ်။သူမဟာ2025ခုနှစ်အတွက်ရရှိထားတဲ့သူမရဲ့နိုဘယ်ငြိမ်းချမ်းရေးဆုတံဆိပ်ကိုထရန့်ကိုလက်ဆောင်ပေးအပ်ခဲ့ပါတယ်။ဒါပေမဲ့နိုဘယ်အဖွဲ့အစည်းကတော့ဆုတံဆိပ်ကိုတဦးနဲ့တူလွှဲပြောင်းပေးလို့ရပေမဲ့လည်းဆုရှင်အမည်ကိုတော့လွှဲပေးလို့မရဘူးလို့တရားဝင်ထုတ်ပြန်ခဲ့ပါတယ်။နိုဘယ်ဆုမရခဲ့ပေမဲ့လည်း2025ခုနှစ်ဒီဇင်ဘာလမှာတော့ကမ္ဘာဘောလုံးအဖွဲ့ချုပ် FIFA ကဥက္ကဋ္ဌကထရန့်ကိုပထမဆုံးအကြိမ်ပြည့် FIFA ငြိမ်းချမ်းရေးဆုကိုပေးအပ်ခဲ့ပါသေးတယ်။ဒါဟာဘောလုံးအဖွဲ့အစည်းတစ်ခုကနိုင်ငံရေးတဲကိုပါဝင်ပတ်သက်နေတယ်လို့ဆိုပြီးနိုင်ငံတကာမှာလည်းဝေဖန်မှုတွေအကြီးအကျယ်ထွက်ပေါ်ခဲ့ပါသေးတယ်။ထရန့်ရဲ့ငြိမ်းချမ်းရေးကိုပဲတွေးပေးဖို့တာဝန်မရှိတော့ဘူးဆိုတဲ့စကားဟာအတော်လေးစိုးရိမ်စရာလည်းကောင်းနေပါတယ်။ဒါဟာအမေရိကန်ရဲ့ရှေ့ဆက်မဲ့နိုင်ငံခြားရေးမူဝါဒတွေမှာစစ်ရေးအရပုံမှုပြတ်သားသို့မဟုတ်ကြမ်းတမ်းလာနိုင်တဲ့အရေးအယောင်လို့ယူဆနိုင်ပါတယ်ရှင်။ဟုတ်ကဲ့ပါရှင်။ဒါကတော့ရန်ကုန်ခေတ်သစ်ရဲ့မနက်ခေတ်သတင်းတွေကိုတင်ဆက်ပေးရပါ။ကြည့်ရှုပေးရတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။ကျွန်မမြပါ။